မိသပါဆန်အစီအစဉ်ကကြိုဆိုလိုက်ပါတယ်ဒီအစီအစဉ်မှာတော့စာပေနဲ့ပဲပတိကတုံးအမှုပညာနဲ့ပဲကျမ်းမာရေးနဲ့ပဲလူမှုရေးနဲ့ပဲအစရှိတဲ့နေပယ်အသီးသီးကထင်ရှားကြော်ကြားတဲ့သူတွေနဲ့တွေ့ဆုံပြီးသူတို့ရဲ့ဘဝဖြတ်သန်းမှုတွေသူတို့ရဲ့ဖန်တီးမှုလည်းရာအကြောင်းတွေသူတို့ရဲ့လှုပ်ရှားမှုတွေနဲ့ပရိသတ်အတွေ့စိတ်ဝင်စားဖွယ်ရာတွေကိုအပတ်စဉ်အစီအစဉ်ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့မိသပါဆန်အစီအစဉ်တင်ဆက်ပေးဖို့ချိန်ကြာရောက်လာပါပြီ။ဒီတစ်ပတ်မှာတော့ကာတွန်းဆရာတွေနဲ့တွေ့ဆုံမှုအစီအစဉ်ထားပါရယ်။ဒီတစ်ပတ်မှာဆရာငယ်ဦးနဲ့တွေ့ဆုံပြီးတော့ဆရာရဲ့ငယ်စဉ်ကတည်းကကာတွန်းပေါ်ဝါနာပေါင်းမှုတွေနဲ့ဆရာရဲ့ဖန်တီးမှုလည်းရာတွေအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။ဆရာမင်္ဂလာပါ။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ရှင်။ဦးဆုံးအနေနဲ့ဒီပရိသတ်ကိုပေါ့နော်ဆရာရဲ့မိသားစုနဲ့ဦးဆုံးမေးဆက်ပေးလိုက်မလားဆရာ။ကျွန်တော်ကလောင်နာမေရငယ်ဦးပါ။ကျွန်တော်အမေကဒေါ်ငွေကြီးလို့ခေါ်တယ်။ဒေါ်ငွေကြီးငယ်နာမေကဒေါ်မင်းငယ်ခေါ်တယ်။အဲ့ငယ်နာမည်ငယ်ပါတော့အဲ့ဒါလေးကိုကျွန်တော်ယူထားတာပါကျွန်တော်ဖေကဥဟောင်းဝင်ဟုတ်ကဲ့မွန်မြိုင်ဇာတိပါအမေကတော့ကော့ကရိတ်ဇာတိပါဟုတ်ကဲ့မွန်မြိုင်မွေးပြီးတော့ကျွန်တော်ရန်ကုန်မှာကြီးတာပါနော်ဒါဆိုရှင်ဆရာကဒီကတ်တုန်းပုံတွေဆွဲဖို့ပေါ့နော်ဘယ်ရွယ်လောက်ကဝါနာပါလဲဆရာယူရတော့ဥစ္စာပေါ့ငယ်ကကတ်တုန်းကိုသိပြီးတော့မထွက်ခါသေးဘူးဟုတ်ကဲ့နော်ဥစ္စာရှားတော့ပေါ့နောက်ပဲမှဟိုဗမာစာတို့ဖလင်းစာတို့အိုမော်ဒန်ပေါ်ပူလာတော့ပေါ်လာတော့အဲ့တော့ကလေးကြာနေလည်းရှိတယ်အဲ့ဒါလေးပေါ်လာတော့ကာတွန်းလေးအိမ်မှာဥစ္စာပေါ့ရောင်စုံလေးတွေဖြည့်တာတို့ဘာတို့ပုံလေးတွေကစေးရောင်စုံသွင်းပေးပါတို့ဘာတို့အဲ့ဒါလေးတွေလေ့ကျင့်နေတာပေါ့အဲဟိုအမြင်ထားတော့မဆွဲနိုင်သေးဘူးအဲ့ဒီအစ်စင်ပဲလေ့ကျင့်တဲ့ခုနပြောလို့ဝယ်သတင်းစာတွေကဦးကျော်စားရဲ့ဥစ္စာလေးတွေကိုလေ့ကျင့်နေတာပေါ့တော့92လောက်ပါတိရတော့သတင်းစာရောက်လာတယ်ချင်းမှုသတင်းစာရောက်လာတယ်အဲ့တော့ချင်းမှုသတင်းစာမှာကတ်တုံးလေးဖော်ပြတယ်ဟုတ်ကဲ့ဘယ်လိုလဲအဲ့ဒီမှာကတ်တုံးတပုတ်သွားတွေ့လိုက်တာအတွေ့လိုက်တော့ကတ်တုံးပုံလေးကတုန်လေးတောက်တယ်လို့ရေးထားတယ်အဲ့ကျဥွေးဆရာဖြစ်သွားတာပေါ့ဟုတ်ကဲ့နော်ဒီတော့အဲ့ဒီပုံလေးကြည့်တော့ဘလို့မစိုးရမနေနိုင်ဖြစ်သွားတယ်ဟုတ်ကဲ့အဲ့ဒါကြည့်ဆိုတာအဲ့ဒါထဲချင်းကောက်ဆွဲလိုက်တယ်ဟုတ်ကဲ့ line တွေတော့မတူသေးဘူးဟိုဆရာကတောက်တဲ့ရဲ့ line လေးတွေနဲ့ဆွဲတာပေါ့ဆွဲနေသွားပို့စားလိုက်ရပို့ဒီနေ့တိုက်လည်းမရောက်ဘူးသေးဘူးစားလိုက်ရပို့ရင်းနဲ့အဲ့ဒါ3-4ရက်ကြာတော့မဖြစ်ဘူးဆိုတော့နှိုးဆိုတာစိတ်ကနှိုးဆိုတာပေါ့ဟုတ်ကဲ့အဲ့ဒီနေ့တိုက်ကိုရောက်အောင်သွားတယ်ရောက်အောင်သွားပြီးတော့အဲ့ဒီမှာသူကနှိုးဆွဲတဲ့လူတွေနဲ့တွေ့တယ်တွေ့တော့အဲ့ဒီဆရာတောက်တဲ့လို့တန်ငယ်ကြီးဖြစ်တဲ့ကိုဝင်းကြီးเออนนตุ่ยเลยอ่ะตุ่ยไปแล้วตุ๊ลุเนี่ยเข็นมาไปแล้วโฟมอ่ะดิโลซวยหาได้บลูซวยหาได้ตุ๊ลุเนี่ยออริจินัลนี่บาริจิไปแล้วเลยเอ้อล่ะเนี่ยซะเสร็จซวยไปตัวล่ะซะซวยไปแล้วซะสายเย93มาซะสายเย5ตรงตะเลซาไอ้แตกอ่ะนี่ซะป่ะล่ะซะป่ะแล้วกูเลยอ่ะเลยตุ๊ลุยังอยู่ด่าบ่เสียกาตงโววานาป่ารอบ่เนาะดีนอกก็นี่ปั่นโบ้ไปหมู่บ่เสียมีบ่าเนี่ยปั่นโบ้ไปหมู่บ่ရှိแก่ล่ะบ่ล่ะสอดีอนุปัญญาဆိုလို့ရှိရင်လေဘာတို့မျိုးบ่าတွေอ่ะဒါတိတ်ตบ้อไม่จ่าจินเนี่ยအပိုင်းလေးရှိရယ်လေဟုတ်ဥว่าเอလို့บ่าလဲဆိုတော့ငယ်တည်းอ่ะเอซัพพดาတို့ปုံซွဲดาတို့ลุ่งနေดาลุ่งနေတော့พี่บ่าแหละไม่กั้นกั่วอูโอเคဥว่าဒါလေးလုတ်တယ်ပါလုတ်တယ်ပုံလေးပါဆိုရင်ငယ်တော့ဆိုရင်မကြီးဒီပိုင်းဆွဲအကွာကိုနိုင်အောင်လျှောက်ကတ်ထားအဲအဲ့တဲ့တွေကကြည်သွားဒါဒီအစ်စ်ပေါ့လေအဲ့လိုဝါလာပါမိပါလည်းဘာမှမကန်းဘူးစိတ်သာလုတ်အဲပုံဆွဲရတယ်အဲရတယ်သူတို့လည်းဟိုကိုဆွဲတဲ့ပုံလေးတွေတင်းစားလေးပဲပါလာတော့သူတို့လည်းသဘောချကြပါတယ်ဟုတ်ကဲ့ဆရာဒါဆိုလို့ရှိရင်တော့ဒီဆရာရဲ့ဒီဝါနာပါရာရဲ့နောက်ပြီးတော့လှုပ်ချင်တာရဲ့ပုံမှာတော့တိတ်ပြီးတော့အခက်ခဲမရှိခဲ့ဘူးပေါ့နော်ဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တားဆီးတာတော့မရှိပါဘူးဟုတ်ကဲ့ဟုတ်ကဲ့ဥဘာဖြစ်လဲဆိုတော့ဥကလည်းဘွဲရအောင်ယူလိုက်တာဟုတ်ကဲ့ပညာလေးကိုဘွဲထည့်အောင်ယူတော့ကိုကြိုက်တာလုံးလုံးရတယ်အဲ့လိုသဘောမျိုးပါပဲဟုတ်ကဲ့ရှင်နောက်ဆိုရင်ဆရာအခုဒီလက်ရှိအချိန်အထိဆိုရင်ကာတုံးဆရာဘယ်လောက်ကြာပြီလဲဆရာ73 73ရနေပြီလို့ဆွဲတာလားဟုတ်ကဲ့ဒီဒီဆရာအခုအထိပေါ့40နှစ်ပေါင်း40ကျော်သွားပြီဒီကြားထဲလည်းဟိုတိုးစားပေါ့1988နောက်ပိုင်းတော့တင်းကြက်တာတွေကတိမ်ပြားတော့မဆွဲဖြစ်တာလေတော်တော်များသွားတယ်ဆိုတော့2000
2005လောက်မှာစပြီးတော့အဲ့ဒါပြန်ဆွဲတာပေါ့နော်ဒီကြားထဲမှာဆရာစုရိပိုင်းရခဲ့ဘူးတော့ရှိလားကာတွန်းနဲ့ပတ်သက်ရှိပါရဲ့ဥစားပေါ့2010ခုနှစ်ကဟုတ်ကဲ့ဘရာဇီးကိုဥစားရစတဲ့ကနေတော့နှစ်ပုံဝင်ပြန်လိုက်တယ်နှစ်ပုံဝင်ပြန်လိုက်တော့ဥစားစဟိုကရောက်လာတယ်အီးမေးလ်ရတယ်တစ်စက်ရောက်လာတယ် congratulation ကြီးဥဆိုပြီးတော့ရောက်လာတယ်ရောက်လိုက်တော့ကြည့်လိုက်တော့အမေးစုရတယ် first ရတယ်တဲ့ဆိုဟာအရင်ဝင်သွားပါလားဒီဒီချိန်တစ်ခါမှအဦးစားပေါ့မရလည်းမရဘူးဘာမှပြင်အနေနဲ့လည်းဒီဟိုဘလူးကလည်းမရဘူးပထမဆုံးရတယ်ဆိုတော့အရင်ဝင်သွားပါတယ်ဒါပုံဘာပုံမှမသိဘူးကြည့်တော့ဦးစားပေါ့သူ website တော့ပေးတာအဲ့ဒါဖွင့်ကြည့်တယ်ဟောတော့ပြီးတော့ internet ဖွင့်ကြည့်တော့ဘာပုံမှမဟုတ်မသိဘူးဟာစိတ်ရကြတယ်ဘာပုံလဲတော့မသိဘူးလို့ပေးတာပုံနဲ့ပုံလို့ဒါဒီနေပုံလေးကတပုံဖြစ်ပါပဲဆိုတော့အဲ့ဒါလည်းနောက်လေးကြတော့ဟိုအင်တာနက်ဆိုင်ရောက်တော့အင်တာနက်ဆိုင်ရောက်တော့ကြည့်တော့အဲ့မှာဟိုစာရေးပုံလေးကစာရေးစာဆောင်ထဲမှာတစ်စိတ်ကောင်းလေးတွေလေးလုံးတန်းစီတာအဲ့တစ်စိတ်ကောင်းလေးလေးလုံးတန်းစီတာမှာအဲ့တစ်စိတ်ကောင်းဘာကြီးအဲ့ဆိုတော့လူမဲတယောက်ပါလူမဲတယောက်ပါအဲ့လူမဲမှာတစ်စိတ်ကို stamp တွေထုတ်လာတာအများကြီးထုတ်လာဒါလေးကိုပေါ့ဖော်ကြည့်လားဒါလေးသူတို့သဘောကျပါလို့ first ရသွားတယ်သူတို့နိုင်ငံသားတော့စကဲမဲ့ရတယ်ဟုတ်ကဲ့ဒါဘာအဓိပ္ပာယ်လဲအဲ့ဒီပုံလေးရကြတာအဲ့ဒီဘိဘေကဘာလဲဆိုတော့ဥစ္စာပေါ့ discrimination ပေါ့ဟုတ်ကဲ့ဥစ္စာပေါ့လူသားခွဲခြားတာပေါ့အဖြူနဲ့အမဲဥပမာဘလုံးဘွဲတွေပါဆိုရင်ဥပမာပျောင်နာကိုလှောင်နာလို့လူမဲတွေကိုပျောင်နာလို့ရှိတယ်ဒါကိုရည်ရွယ်ပြီးတော့ဥကလူမဲတွေရဲ့ဥစ္စာပေါ့အနေခံတဲ့ဘဝကိုလူတွေရဲ့ဒီဒီစိတ်တုံထုတဲ့ stamp ထုတဲ့လူတွေကထုတာတစ်ချက်ထုလို့ရရလားဘာလို့ခဏအချိန်ပေါင်းပြောင်းလာထုနေရလဲဒါလေးကိုပြတာဟုတ်ကဲ့ဒါလေးကိုပြတာအဲ့လိုပြတော့တကယ်ကြီးတယောက်ကအဲဘလူးအိုင်ဒီယာရလဲဆိုဘာပြောလဲဆိုတော့ခပြစ်နေတယ်ခင်ဗျားဥစ္စာလဲကြည့်လေသူ့အိုင်ဒီယာတမျိုးပြန်ပြောတယ်ဒါလည်းစင်ပွားလေးပေါ့ဟုတ်ကဲ့သူကလည်းပြောတာလေးကမကောင်းပါနဲ့ဟုတ်ကဲ့အားသာရှင်တွေကိုမုန်းပြီးပြီတော့များဒီဥစ္စာကိုစက်နေရောဒီလူမဲစက်အားသာရှင်လည်းရှိတာပေါ့လူမဲမှလည်းအဲ့တော်များထုတယ်အတိတ်ပဲလည်းရတယ်ဗျာလေသူကလည်းဒါလည်းကောင်းတာပဲကွန်ပျူတာအပိုင်းလေးတွေသူကလည်းပြန်တွေးနေတယ်ဆိုတော့ဒါလေးတွေဥစ္စာအများကြီးကျေပြတ်သွားတာပေါ့နော်ဘာလဲဆိုတော့အတွေးခေါ်ကဥကသမေရိုးကြတွေကမဟုတ်ကြတော့ဘူးဥကဘာကြီးကလည်းအရန်တိုးတက်နေတယ် ID ခေကြီးမှာနော်ဟိုတည်းမှာကဘာကြီးတောင်လူတင်စားလဲဆိုတော့ဥနောက်ဆိုတာငါးစားတိုးတက်နေတယ်အဲ့တော့ကျွန်တော်တို့ကဒီဥစ္စာကိုတိုးတက်ဖို့ကဟိုလာအမိလိုက်နေရတယ်ကဘာကြီးနဲ့အမိလိုက်နေတယ်ကဘာကြီးကပြားနေတယ်ကျွန်တော်တို့ကလည်းအကုန်လုံးဆက်ဆက်ပြီးတော့နော်ဟိုလိုက်ပြီးတော့ချိုးဖားနေရတာပေါ့ဟုတ်ကဲ့ဆရာဟိုဒီပုံလေးတစ်ပုံပေါ့နော်ဆရာစာမဲ့ကာတွန်းမဲ့နဲ့တွေ့ရနော်အဲ့ဒါဒီပုံမှာဆရာဆွဲလိုက်တဲ့ idea ကတော့တစ်မျိုးဒါပေမဲ့ဘေးကကြည့်ရလူရကြတဲ့ idea တစ်မျိုးပါနော်စင်ပွားလေးဟုတ်ကဲ့စင်ပွားလေးအဲအဲတွေးလေးတွေပေါ့အဲပေါ့ဒီကာတွန်းဆွဲတာအပြင်ပေါ့နော်ခြားဘာဝနာပါတာရှိသေးလဲဆရာကဗကြီးလဲဝါနာပါတယ်လို့ဗကြီးလဲဝါနာပေါ့ဟုတ်တယ်နောက်ဟုတ်သူပြောရင်တော့တချင်းတော့မဆိုခိုင်းနဲ့တချင်းဝါနာပါတယ်ဘာလို့ဆိုတော့ဟိုဒီအမှုပြကတခုပေါ့လေဘလို့ဒီခုလဲဆိုတော့တချင်းဟာဥစ္စာပေါ့ဘဝဒနာပေါ့ဘလူဝါဒနာပါလဲဆိုတော့တချင်းစုကြီးကအဖြစ်ဘာတချင်းတွေဥဆိုလဲဆိုတော့တကယ်ဟိုတကယ်ဟိုခန္ဓာဝေတချင်းတွေဟုတ်ကဲ့ဥမာဆိုရင်ဆရာရှင်ဘီတို့ဆရာမျိုးမကြီးတို့ဟုတ်ကဲ့ဆရာသူတို့ကဘလူလူဖန်တီးတာလဲသူ့ဆိုရင်လေတော်တော်ဖန်တီးနိုင်တယ်ဟုတ်ကဲ့အမှုပညာပဲဒါကအမှုပညာပဲနောက်ပြီးတော့သူတို့ကတချင်းကဘာလဲဆိုတော့ဒီ formula ကွဲမဟုတ်ဘူးသူဆိုရတာတမယိုးကြတယ်မဟုတ်ဘူးတပုံးနဲ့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 မတူဘူးဟုတ်လားဖားလို့မရဘူးဟုတ်ကဲ့ဆရာအဲ့ဒါကိုတခြားအဲ့ဒီစုနေနဲ့အဲ့ဒီဥစ္စာကိုစိတ်ထလေးလေးတက်လာတော့သူတို့အမှုပြာဒါပဲဟိုလဲအဲ့လိုပဲပုံဆိုးလို့ရှိရင်လည်းတပုံးနဲ့တပုံးနဲ့တပုံးနဲ့မတူအောင်ကြိုးစားမယ်ဆက်တယ်မဟုတ်ဘူးဖားလို့မရအောင်ဟုတ်ကဲ့ဆရာဟိုပြည်လေးမှာတော့ရတာနိုင်ငံသားမှာဆိုတော့ပုံလေးတွေကြည့်လိုက်ရင်တစ်ခုနဲ့တစ်ခုမတူအောင်အိုင်ဒီယာတွေမတူအောင်အမြင်နဲ့မတူအောင်အဲ့အဲ့ဒါဆွဲတာဟုတ်ကအတူတဘောထားတယ်ဥကတော့ဟိုဥစားပေါ့အာသတဘောလိုတော့သဘောမထားဘူးဟောကတူးဥဘာဆွဲလဲဆိုတော့ကတူးဘလို့သဘောထားလဲဆိုတော့ကတူးမှာဥစားပေါ့ 4H လေးလုံးပြည့်စုံလို့လိုတယ်လို့ဥထင်တယ်ဟုတ်ကဲ့ဆရာဘယ်တော့ H က
head center တွေ့ခေါ်တဲ့ခေါင်းရှိရမယ်နောက်တစ်ခု h က hands or how that တီထွေဖန်တီးနိုင်စွမ်းရှိတဲ့လက်ရှိရမယ်နောက်တစ်ခုက heart နှလုံးသားနှလုံးသားခံစားနိုင်တယ်ဘလို့ပဲဘယ်ဘက်ကခံစားမှာကျွန်တော်တို့ကအများပြည်သူတွေကခံစားမလားနော်လူနေအုပ်စုကခံစားမလားပန့်တဲ့ဘက်ကခံစားမလားမားတဲ့ဘက်ကခံစားမလားခံစားတော့ခံစားနေရတာပဲနော်ဒီခံစားချိန်လေးနဲ့ရေးတာပို့ပြီးတော့အောင်မြင်မယ်လို့ထင်တယ်တော့ချူမဆိုဟာသဟာသညာလည်းရှိရမယ်ဟာသညာမရှိလို့ရှိရင်တော့ဒီဥစ္စာကစားမပါတဲ့ဥစ္စာပေါ့ဟင်းလိုပဲဖြစ်သွားလိမ့်မယ်နော်ဟာသညာလေးလည်းရှိရမယ်အဲ့ဒါဆိုရင်ဒီဥစ္စာတော့အကြမ်းအဖြစ်ပေါ့ဒီကတ်တုရဲ့ definition လေးတော့哦ဖြစ်သွားတာပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာတို့တတိယမှာဘားချောင်းလုံးလို့တို့ပေါ့ဆရာဟုတ်ကဲ့ခင်ဗျာเนาะဆရာတို့ကတ်တုံးมาလေဒီ 4HH ဒီလုံးလို့လေဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ကဲ့ဆရာဆက်ပြီးတော့တမီးသိနေတာပေါ့เนาะဒီဆရာကတ်တုံးဆွဲလာတဲ့တတန်းကလည်းဒါကြာပြီပေါ့ကြာပြီဆိုတော့အခုဆရာတို့လည်းဒါခန်းစားမိမှာပဲအချိန်တွေကြပြောင်းလဲသွားပြီပေါ့เนาะအရင်တော့ဆိုဆရာတို့လွတ်လွတ်လပ်လပ်ဖန်တီးခွင့်များခဲ့တဲ့အချိန်တွေရှိခဲ့ပူလိမ့်မယ်ဟုတ်အခုကြတော့ဆရာတို့ဒီကိုဖော်ပြချင်တာလေးတွေပေါ့เนาะဖော်ပြတင်းတလောက်တော့ဖော်ပြလို့ရနေပြီဆိုတော့အဲ့ဒီအပေါ်ဆရာဘယ်လိုမြင်လဲရှင်ဒါတော့ဥစ္စာပေါ့ကျွန်တော်တို့ပို့လင်းလာတယ်ပေါ့အဲ့တော့ပို့လင်းတယ်ခင်ဗျာဘယ်လိုမှဒါစီလို့မရအောင်ဟုတ်လားအကုန်လုံးကကျွန်တော်တို့ခလုတ်တစ်ချက်နှိပ်လိုက်လို့ရှင်ဒီကဘာလုံးရောက်နေတာအမွေးလေးလို့လည်းမရတော့ဘူးဘလို့မထိလို့မရဘူးလေဒီ ID ခင့်ကြီးပါနည်းနည်းလေးခလုတ်တစ်ချက်ဘလို့မီထုတ်ပြီးခလုတ်တစ်ချက်နေလိုက်ရောက်သွားတာပဲဘလို့မတားလို့မရဘူးလေဒါဖွင့်နေတာပါပဲဟုတ်တယ်မဟုတ်လားဒါဝဲဥစ္စာပေါ့ဟိုအတုံးချပေါ့အတုံးချတာပြည်သူတွေအဓိကတော့ပြည်သူတွေရဲ့ခံစားချက်တွေဒီတော့သူတို့ရင်းနှီးပြည့်တဲ့ဥစ္စာတွေရဲ့အဲ့ဒါလေးတွေကိုတင်ပြနိုင်ဖို့ပဲကျိုးစားနေတာပါနော်ဟုတ်ကဲ့ဟုတ်ပါဆရာစကားစပြတ်သွားလို့ခုနလေဆရာဒီကလောင်နာမည်ငယ်ဦးဆိုတာလေငယ်ရတော့ဒါအမေရဲ့နာမည်ကနေဆရာယူထားတာဆိုတော့ဒီငယ်ဦးဆိုတဲ့ဒီကလောင်နာမည်လေးကြောင့်လည်းရှင်းပြပါအောင်ဆရာငယ်ရတော့အမေဒေါ်မင်းငယ်ဆိုတော့အမေနာမည်ဆရာကျွန်တော်မောင်နှမနှစ်ယောက်ရှိတယ်ဥပမာဥကအသားကြီးဆိုတော့ဥပစာသဘူးဆိုတော့လေငယ်ဦးဖြစ်သွားတာဟုတ်ကဲ့နောက်ပိုင်းမှာဒီကာတွန်းတွေကလွတ်လွတ်လပ်လပ်ပုံမှန်လူနေနဲ့ပေါ်ပြခွင့်ရလာတယ်။အဲ့တော့တချို့လူငယ်တွေကလည်းဒါသူတို့ရဲ့အစိတ်ကြိုက်ပေါ့နော်။သူတို့ဖန်တီးမှုလေးတွေကိုဒီ social network Facebook တွေမှာသူတို့တင်ကြတယ်။ကာတွန်းပေါ်ပို့ပြီးတော့စိတ်ပါဝင်စားလာကြတယ်ပေါ့။အဲ့တော့ဆရာတို့ကဒီဝိုင်းရင်ကာတွန်းဆရာတယောက်ဖြစ်နေပြီဆိုတဲ့အခါကျတော့ဒီလူငယ်မျိုးဆက်သစ်တွေကိုရောပေါ့နော်။ကာတွန်းနဲ့ပတ်သက်ပြီးတော့ဘယ်လိုအကြံဉာဏ်ပေးခြင်းလဲဆရာ။အဲ့တော့သူတို့အကြံဉာဏ်ပေးရပါတချို့ကလူငယ်တွေတော့ပါတယ်။တော်တယ်။ဘာလို့ဆိုသူတို့ကပို့ပြီးတော့ဟုတ်သော ID kit ကြီးကိုပို့ပြီးတော့မိတယ်ဥရော ID kit မပေးလိုက်ဘူးပြီးတော့သူတို့ကပို့ပြီးတော့ဟိုလူသိသိမရှိရတယ်ဟုတ်ကဲ့ download လုပ်ပြီးတော့လည်းရတယ်ပဲဟိုပုံလေးလည်းရတယ်ဟိုလား copy တဲ့ကျွန်တော်တို့ copy မရှိဘူး copy ရတော့မရှိဘူးဥမာ copy ရတယ်ရှိတယ်တချို့ကြတော့လေဟုတ်သော်ပေါ့အဲ့ဒါကြောင့်ကြာဆုံးသွားတာရှိတယ်လို့အဲ့ဒါ green website ပဲနဲ့ဟုတ်လားကိုယ့်ရဲ့ handmade ပေါ့ဟုတ်ကဲ့ handmade ကိုကိုယ်တိုင်ဆွဲတချို့ကြတော့လေပို့တူလေးဆွဲပြီးတော့စာလေးလိုက်ထည့်ဟုတ်ကဲ့အဲ့ဒါလေးတွေကဟိုကြဆုံရင်တော့ပြောမလားဗာလဲဆိုအပြည့်ထူသွားတာပေါ့ဟုတ်ကဲ့အချိန်ရစိတ်ဖြစ်သွားတဲ့သဘောမျိုးပေါ့ကိုပိုင်ဖန်ဟုတ်တယ်အမကိုပိုင်ဖန်နေမှုအဓိကတော့ဒီဥစ္စာလက်ရကိုပိုင်ကုလ H လေးလို့ပြောလို့ပဲကိုပိုင်အတွေးလို့လေဟုတ်ကဲ့ဆရာကိုပိုင်လက်ရလေးလို့လေဟုတ်ကဲ့ကိုပိုင်လက်ရဆိုတာတကယ်ဟိုဆရာကြီးတွေနာမည်ကြီးတွေရဲ့အမိကိုကင်းရမယ်လက်ရကင်းရမယ်ဟုတ်ကဲ့သူတို့အရေးရောမရှိရဘူးနော်ကို့ဆရာပြည်တွင်းမှာဖြစ်ဖြစ်ပြည်ပေါ်မှာဖြစ်ဖြစ်ဒါကျွန်တော်လက်ရပါဆိုတော့ခြားပြနိုင်တဲ့လက်ရမျိုးဖန်တီးဖို့အရေးကြီးတယ်ဟုတ်ကဲ့ဆရာဟိုးစားပေါ့သူများဟိုလိုလိုဟိုစီကောင်းတဲ့ဆရာဟိုလိုလိုဒီလိုလိုဟိုဟိုးစားအရေးမကင်းတဲ့ဟာတွေမဆိုကို့ပိုင်းဘာပဲဖြစ်ဖြစ်ဟိုဟိုတရေပုံလေးပဲဖြစ်ဖြစ်ကို့ပိုင်းလေးဆိုရင်တော့ဒါကို့ဘိုင်းနဲ့ဒီဆောက်ဖို့နောက်တစ်ချက်ကစာပြေပြဖတ်ဖို့အရေးကြီးတယ်ဟုတ်ကဲ့ရှင်စာလည်းဖတ်ရမယ်ဟုတ်ကဲ့စာဖတ်တော့များများတွေးများများရေးနော်နောက်တော့ဟိုကဘာနဲ့ရှင်နေအောင်လို့တော့အဓိကဖြစ်စာမဲ့ကတော့ဟုတ်ကဲ့စာမဲ့ကတော့လေ့ကျင့်ရမယ်ဆရာကတော့ဆိုရင်ရောဆရာအိုင်ဒီယာကိုဆရာဘယ်လိုရလဲမသိရှင်အိုင်ဒီယာတော့ပြောပြအောင်မယ်နူလာဆိုခုနကစာရေးလေးအကြောင်းပြောထားပြီနော်နောက်တစ်ခုပြောပြအောင်ဂျာမနီက
ဟုတ်စာမန်းနီးဆိုတဲ့ကောင်းစင်နေနဲ့ဟုတ်ကဲ့ဘာဆွဲရမှာမသိဘူးဟာဆွဲရမှာမသိတော့အဲ့ဒါနဲ့တဲကြတော့ဒီစပွဲမှာထိုင်နေတာထိုင်နေတဲ့ကျွန်တော်သားတယောက်ကအဖေတဖတ်မလားဆိုတော့ဟိုစာတောင်းလေးတောင်းလာပေးတယ်အားကစားစာတောင်းလေးလာပေးတယ်ကျွန်တော်ထိုင်နေနေတော့ဟောကွာကဆွဲဦးမေကွာအဲ့ဒါစဉ်းစားနေတယ်ကွာလို့အိုင်ဒီယာတစ်ခုစဉ်းစားရတယ်စဉ်းစားတယ်ထိုင်နေစဉ်းစားလို့လည်းမရအောင်ထိုင်ဆိုရင်အဲ့ဒါလေးတင်းစားတယ်အဲ့ဒီအားကစားကြားလဲကြည့်တော့ဘောလုံးအသေးလေးသွားတွေ့တယ်ဘောလုံးအသေးလေးထိုင်ပြီးတော့တက်ဖို့ရိုက်ထားတာရိုက်ပြီးတော့အဲ့ဒါစဉ်းစားတယ်ဒီဒီဘောလုံးအသေးကလူတွေကနာမည်ကြီးတွေကြီးပဲအကုန်လုံးကတကြွတဲ့ချေးတွေကြီးပဲအဲ့ဒါနဲ့မျက်စိထဲမှာဘာသွားမြင်လဲဆိုတော့လူဘုံမမြင်တော့ငွေဘုံကြီးလို့သွားမြင်တယ်တိလားငွေဘုံကြီးလို့မြင်တယ်အငွေတွေငွေတွေငွေတွေဆိုတော့အဲ့တော့ဒီ၁၁ယောက်လုံးကိုငွေဘုံကြီးတွေငွေဘုံကြီးတွေနဲ့ပြထားလိုက်တယ်အဲ့ဒီပုံရှိတယ်ပြရမလားဟုတ်ကဲ့နော်အဲ့အဲ့လိုမြင်လိုက်တော့အဲ့ဒါဝေပြန်လိုက်တော့အဲ့ဒါလေးတွေဟိုဖော်ပြခါလေကဲတက်တော့ပါအဲ့နော်အဲ့အဲ့လက်တစ်ပြက်ပေါ့နော်ဆရာဟုတ်ကဲ့အဲ့ဒါလေးတွေကဥစ္စာပေါ့ထိုင်တွေးတာနဲ့တော်ရည်လာရင်စကားပြောရင်เนาะဟိုတချင်းဆိုရင်ဟုတ်လားလမ်းလျှောက်ရင်เนาะကားပေါ်တက်ရင်လည်းအဲ့လိုတွေ့ရတက်တက်ပြက်လေးတွေရတဲ့တွေ့ရအရင်တန်ဖို့ရှိတာဟုတ်ကဲ့ဟုတ်ကဲ့ဒီနောက်ပိုင်းမှာလည်းဒီကာတူးတွေရဲ့ဖော်ပြမှုကပွင့်လင်းလာတယ်နောက်ပြီးတော့သူတို့ရဲ့ရက်တီမှုကလည်းပို့ပြီးတော့ခိုင်မာလာတယ်လို့တော့ဂျင်းမင်းမြင်ပါတယ်ဆရာဟုတ်အဲ့တော့ရှင်းဆက်ပြီးတော့ဒီကာတူးတွေရဲ့ရက်တီမှုကဘယ်လိုအခြေအနေဖြစ်လာနိုင်လဲဆရာကာတူးတွေရက်တီရတော့အများအားတော့ပြည်သူတွေရဲ့ကိုခန်းစားချက်တွေပြီးတော့အများကဟိုဥစားပေါ့အများကလို့ထုတ်ပေါက်နေမှာပဲအများကတိန်ခေါ်တယ်ဆိုတာမရှိဘူးမတိန်ခေါ်ပါဘူးအများကဖြစ်နေမှာပဲဥစားပေါ့ policy ဘိုင်းရတာဟိုချုပ်ကန်ချုပ်ကန်နေပဲဟိုဥစားပေါ့ပုတ်လင်းလာတဲ့အတွက်ပြည်သူတွေကလက်ခံနေတာအများကလက်ခံနေမှာပဲဟိုစားသင်းစားတောင်ပါတောင်ကြည့်လိုက်ကတော့အရင်ဖားကြတာပဲလက်ခံနေမှာပဲဘယ်တော့မတိန်ခေါ်ဘူးအဲတော့မျိုးဆက်သေးတွေအများကြီးထွက်ပေါ်လာမှာပဲအဲ့လားဟိုဘာလဲဆိုတော့ဟိုကတော့ကျွန်တော်တို့နှစ်ပေါင်းများစွာဖိနေတာလေအပွင့်ဝင်လေးမရှိဘူးမရှိတော့ဘာလိုရလဲဆိုတော့ဟိုခင်းကောင်းတစ်ခွက်ပြတ်နေတယ်ပြည်သူတွေကခင်းကောင်းတစ်ခွက်ပြတ်နေတယ်လူတွေပြရတယ်ခင်းကောင်းကောင်းလေးချက်ပေးတတ်တဲ့ကောင်းကောင်းလေးပေါ့လေဟိုစားနေတာပေါ့စားတဲ့လူတယောက်ကိုကတော့ကောင်းကောင်းလေးတစ်ခုတက်ယူလိုက်လို့ရှိရင်အစားပြေသွားတဲ့သဘောမျိုးပေါ့အဲအဲ့လိုပါအစားတွေအများကြီးဖတ်ပြီးတော့ဒီစိတ်ထဲမှာတမျိုးဖြစ်နေရတယ်နော်ဒီကတ်တုံးလေးကိုကြည့်ပြီးတော့မှဟုတ်ကဲ့စားမဲဆိုလဲစားမဲစားမဲဆိုစားမဲဟုတ်ကဲ့နည်းနည်းစိတ်ပေါ့ပေါ့ပါပါနေပေးတဲ့ message လေးဟုတ်ကဲ့ဒီကျလေးချာကတ်တုံးကြောင့်ပြောပါကြောင့်ပြောပါရတယ်ခါလေးနဲ့ဟိုကိုဆွဲတဲ့ပုံကတ်တုံးလေးကိုလည်းကိုယ်ပေါင်းသေးချင်းချင်းကတွေ့တော့အာခင်ဟိုဘုံတော့ကြိုက်ပြေးဘာဘုံတော့ကြိုက်ပြေးစတယ်ပြောတော့လားဟောတမျိုးတော့အာဆွေးရကြလို့နတ်တော့ဟုတ်ကဲ့ဒီဆာမဲကာတူးနေဆိုရင်လည်းเนาะဆရာတမီးထင်တာလေဟုတ်ကဲ့ဘာသာစကားမလို့တော့ဘောเนาะဒါဒါ international language ဟုတ်ကဲ့ဟုတ်အသက်ကြီးရဲ့လူကိုအမိုက်ပုံနဲ့တွန်းထုတ်လာတဲ့အချိန်မှာဒီကလေးကိုလည်းနဲ့တွင်းထားတဲ့ဆိုတာဒါဘာမှစကားတက်ဆရာလည်းမလို့ internet ကတက်ဆရာလည်းမလို့ဟုတ်တယ်မလို့ဆရာပုံကြည့်တာနဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ကဲ့ပါဆရာဆရာကအခုနောက်တော့တချင်းဆိုဝါနာပိုင်လို့ပြောရတယ်เนาะဆရာဟုတ်တယ်မဆရာကိုတချင်းတော့မဆိုခိုင်းတော့ပါဘူးဒါပေမဲ့ဟိုရမင်းတို့ဒီကာတွန်းပုံလေးရောဆရာဆွဲပြပေးပါဦးဟုတ်ပါတယ်ကျွန်တော်ဆွဲပြပေးပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့ပါပရိသတ်ကြီးတချင်းဆိုတာကိုလည်းဝါသနာပါတယ်ဆိုရယ်ဆရာငယ်ဦးကသူ့ရဲ့ကာတွန်းပုံဖော်မှုလက်ရာကိုအခုပုံဖော်ပြီးတော့လက်တွေ့ရေးဆွဲပြပါတော့မယ်Thank you.
Okay, sir. Okay, sir. That solution, na. Sir, I got. Oh. Sabeli, boy. Okay, sir. That the one, boy. Sabeli, sir, that. Polong we do go here. Polong we do go here. Chini, Okay, sir. The main use of it, polong the money. Later, we see it. Okay. The only later, see it. Okay. Then you later, we see it. We see it. ไอ้ดิเนี่ยดิมาတော့ไดโลจีเนี่ยไดโลจีเนี่ยကိုလဲလိုက်တာဟုတ်ပါဒိုင်လိုကြီးရဲ့ဝီစီလေးတွေပါတယ်ဆွဲလာတာဒါဒီမှာဝီစီလေးနဲ့ပါတယ်ဒီဒိုင်လိုကြီးကိုလဲလိုက်တာလဲပြီးတော့ဒီဒိုင်လိုကြီးကဝင်မယ်ပေါ့လေဒီဟောတွေ့တယ်သူကဝင်ပေါ့အဲဝင်ပေါ့ဒါကဘုဒိုင်လိုကြီးကပြဿနာအများကြီးဖြစ်တာပဲဘောလုံးဘွဲမှာဆိုဒိုင်လိုကြီးကပြဿနာဖြစ်ဆုံးပဲဟုတ်ကဲ့အဲ့ဒါလ
Well, dia mungkin ada mungkin ada dah lalu jadi, you know, air hari tu, terjadi aje. Dia lalu apa sih lah malah sebab, terjadi betul. สวยเลยจ้ะโอเคโอเคกูเลยชื่อเชนทีอ่ะที่พอลงกระทานนี่มาสู้อาร์กระทานมาเลยอะไรสิใช่ไหมเนี่ยเขาบอกเลยไอ้ลูกจีเนี่ยไอ้ลูกจีเนี่ยมันชีเดียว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 ชี
ဒီလိုင်လူကြီးလဲတင်တာကြာပြီပေါ့ဟုတ်ကဲ့အာဒီလိုင်လူကြီးကမတရားဘူးပေါ့ဟုတ်ကဲ့ဥစားပေါ့ခဲတွေနဲ့ပေါ့ပါဘာလဲစသဖြင့်ပေါ့ဗျာအဲ့လားတွေပါစထက်လို့ထဲတာနဲ့ဟိုဒီဥစားစမထက်ပဲနဲ့ဆွဲလိုက်တယ်ဥစားလေးရပို့ပြီးတော့ထီးရောက်မလားလို့ဆိုဆွဲလိုက်တာပါဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါပရိသတ်ကြီးဒီကာတွန်းပုံလေးကတော့ဆရာငယ်ဦးကအခုလက်တွေ့ပုံဖော်ရေးဆွဲပြထားတဲ့ကာတွန်းပုံလေးပါဟုတ်ကဲ့ပါဆရာအခုလိုမျိုးပေါ့နော်အချိန်အားတဲ့ကြားထဲကနေရမင်းတို့ရဲ့ program အတွက်အခုလိုမျိုးကာတွန်းလေးလက်တွေ့ရေးဆွဲပြပေးတယ်နောက်ပြီးတော့ရမင်းတို့သိကျင်တဲ့အကြောင်းလေးကိုဖြည့်ပေးခဲ့တဲ့အတွက်ဆရာကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာနောက်ကတွေ့ရင်တော့တချင်းဆိုပြရမယ်ဟုတ်ကဲ့ခင်ဗျာကျေးဇူးပါတယ်ဟုတ်ကဲ့ပါဒီတစ်ပတ်မိသားပါဆန်အစီအစဉ်မှာဆရာငယ်ဦးနဲ့တွေ့ဆုံပြီးတော့ဆရာရဲ့ကာတွန်းပေါ်မှာဝါသနာပါမှုတွေကာတွန်းပေါ်ထားရှိတဲ့ဆရာရဲ့သဘောထားတွေနဲ့ဆရာရဲ့ကာတွန်းလက်တွေ့ပုံဖော်ရေးဆွဲမှုတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်တစ်ပတ်ရဲ့ Meet the Person အစီအစဉ်တွေမှာလည်းဘယ်သူတွေနဲ့တွေ့ဆုံပြီးတော့ဘယ်လိုအကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်လဲဆိုတာရမင်းတို့ရဲ့ Meet the Person အစီအစဉ်မှာဆက်ဆက်စောင့်ကြည့်ကြဖို့ဖိတ်ခေါ်လိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်